ကျွန်တော်တို့ရဲ့ဒီအစိုးရအဖွဲ့အစည်းတွေပုဂ္ဂလိကအဖွဲ့အစည်းမဟာဒါငါးပြောင်ဖက်ပိုင်တဲ့ဥစ္စာတစ်ခါတည်းရလို့ရှိရင်ဝိုင်းစီစီရတဲ့ယူထားတဲ့ဒေတာကိုရက်ဂျစ်စာလုပ်ပြီးသူများကိုပေးရအောင်ဆိုတဲ့ဥစ္စာမျိုးရှိတယ်။မြန်မာပြည်မှာတစ်ချိန်ကအစိုးရဌာနနဲ့ရုံးပိုင်းဆိုင်ရာတွေကနေတပ်ဆိုင်ရာဌာနအသီးသီးရဲ့သတင်းအချက်အလက်တွေကိုရယူနိုင်မှုဆိုတာခက်ခဲလို့နဲ
ဒီနေ့ကျွန်တော်တို့ဟော့ဟော့အရှူတွေတော့အများကြီးတက်လာတယ်ဒါပေမဲ့အနေနဲ့အကျိုးကျေးဇူးတွေရရှိကြပါတယ်သတင်းအချက်အလက်ပြည့်စုံမှုမရှိရင်မျက်ကမ်းလမ်းလျှောက်နေရသလိုဖြစ်နေပြီးအိုပန်းဒေတာစနစ်မရှိတဲ့အစိုးရဟာပွင့်လင်းမြင်သာမှုအတွက်လည်းအမခံနိုင်မှာမဟုတ်ဘူးလို့ဆိုလာသူကကိုစိုးတီဟာနောင်ပါ ဒါမှမဟုတ်အနလစ်စ်မရှိတာများတယ်အနလစ်စ်ဆိုတာဟိုဒီအနလစ်စ်ကဒီတိုင်းပြောလို့မရတော့အရင်တော့ဘာဖြစ်ခဲ့တယ်ကိုယ်ရင်တော့ဘာဖြစ်ခဲ့တယ်အဲ့လိုမျိုးနိုင်ရှင်ပြီးပြောမဲ့နေရာကြီးကြတော့အဆင်မပြေတာတွေဟိုဟာဖြစ်လာတယ်ဗျအဲ့တော့နိုင်ငံအတွက်ဒီ open data နဲ့မရှိဘဲနဲ့လမ်းလျှောက်နေတာကနိုင်ငံအစိုးရတွေနဲ့ကြည့်မယ်ဆိုရင် application တွေဖန်တီးခြင်းနဲ့အချက်လက်တွေရယူနိုင်မှုခက်ခဲတဲ့အခြေအနေမှာရှိနေပါတယ်မြန်မာနိုင်ငံမှာအာဏာပိုင်တွေနဲ့ရင်းနှီးသူတွေဟာသတင်းအချက်လက်လက်ဦးရယူမှုကြောင့်နေချင်းညာချင်းတဖြည်းဖြစ်သွားတာတွေရှိနေပါတယ် Open data Open data barometer research လုပ် ထားချက် အများ solution နိုင်ငံရဲ့ sustainable development goal လို့ ခေါ်တဲ့ အချက်တွေ အများကြီး ရှိတယ် အဲ့မှာ ဆင်းရဲနှံ ပွားမှု ပယ်ဖျောက်ခြင်းတို့ ဒီဟို အစာငတ်တာ အလျော့ချေးတို့ အဲ့လို မျိုးတွေ အတွက် အများကြီး သူက ဓာတ်ရိုက် အထောက်အကူပြုစေတယ် ဆိုတော့ သူ့ရဲ့ benefits ဟာ ဒီကောင် ဒီ data set တစ်ခုတစ်ခု release လုပ်လိုက်တာ ਨੇ open data အနေနဲ့ release လုပ်လိုက်တာ ਨੇ အများကြီး ကျိုးရှိပါပါတယ်